Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့19ရက်9လ2024ဒုတိယသတင်းဘုတ်အနေနဲ့ပေါ့နော်ခုနကမှလိုက်လင်သွားတဲ့ဘိုးကြီးမျိုးစင်ပြီလို့ကြည့်ရန်ဖြစ်ပါတယ်နော်ဟုတ်ကဲ့အာဇာနီနေ့မှာဘိုးကြီးမျိုးစင်ကဘယ်လိုမျိုးတမိုင်းကြောင်းနေပြောသွားလဲဒီလူငယ်တွေအတွက်ပေါ့နော်ဘယ်လိုမျိုးခွန်အားဖြစ်စီမဲ့ဘယ်လိုမျိုးအကျိုးရှိမဲ့စကားတွေပြောသွားလဲဆိုတော့ကျွန်တော်အတူတူတိုင်းမှာ reaction လုပ်ကြည့်အောင်နော်အကြည့်ခင်မှာကျွန်တော်တို့ခုနကမှ critic ကတက်လာတဲ့သတင်းအတူလေးနှစ်ပုဒ်ကိုသွားကြည့်လာအောင်နော်ဆက်လက်ပြီးတော့မကွေးတိုင်းမြန်မြွနယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအရှိန်မြင့်တိုက်ခိုက်ဖို့အတွက်တော်လင်းတပ်ဖွဲ့၈ဖွဲ့ကပူးပေါင်းပြီးအညာမြင်စစ်စင်ရေးအဖွဲ့ကိုဖွဲ့စည်းလိုက်တယ်လို့မြန်မာ Villages People Revolution Force MVPRF မှတာဝန်ရှိသူတူကပြပြပါတယ်။မြန်မြွနယ်အတွင်းတော်လင်းအဖွဲ့စည်းတွေဖြစ်ကြတဲ့အလင်းတန်းပျောက်ကြားတပ်ဖွဲ့များ Scorpion People Defense Force ဇာမနီပျောက်ကြားတပ်ဖွဲ့ UAV Fighter Phoenix People Defense Force အောင်ကျော်သေးပျောက်ကြားတပ်ဖွဲ့မူရအလင်းတန်းတပ်ဖွဲ့နဲ့မြန်မာ Villages People Revolution Force MVPRF တို့ပူးပေါင်းပြီး A+ အညာမြင်စစ်စင်ရေးမဟာမိတ်အင်အားစုများဆိုပြီးမနစ်ကသဘောတူလက်မှတ်ရေးတို့ကအခုလိုပူပေါင်းလိုက်တာလည်းဖြစ်ပါတယ်။အဲလိုဖွဲ့စည်းလိုက်ပြီးရဲ့နောက်မှာတော့ပြူစောတိရွာတွေစခန်းတွေစစ်ကြောင်းတွေကိုအရှိန်မြင့်ကတိုက်ခိုက်သွားမှာဖြစ်တယ်လို့လည်းဆိုထားပါတယ်။ A+ အညာမြေစစ်စင်မဟာမိတ်အင်အားစုတွေအနေနဲ့အချက်၈ချက်ကိုသဘောတူလက်မှတ်ရေးထုတ်ခဲ့ပြီးအာနာသိန်စစ်အုပ်စုကိုတွန်းလှန်တိုက်ခိုက်ချေမှုန်းရမှာတော်လိုင်းရဲဘော်တူချင်းဖြစ်ဖြစ်အစုအဖွဲ့လိုက်ဖြစ်ဖြစ်စီးလုံးညီညွတ်စွာအကောင်ဆုံးလှုပ်ဆောင်နိုင်ဖို့ UA ဖွဲ့စည်းလိုက်တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။အဇန်ကောင်းတဲ့တဲ့နော်။နောက်တဲ့တဲ့ဘုတ်ထပ်ကြည့်အောင်နော်။မန္တလေးတဲ့တပုတ်ကိုတက်ဆက်ပေးကြပါတယ်။မန္တလေးတိုင်းစင်ကူးမြို့ကိုမန္တလေး PDF နဲ့ KIA ပူးတွဲ PDF တွေကထိန်းချုပ်ထားပြီးမြို့ပေါ်မှာ PDF တပ်တွေကိုသာမြင့်တွေ့ရပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘူးလို့ဒေသနေပြည်သူတွေကပြောပြပါတယ်။စင်ကူးမြို့ပေါ်မှာတော့ MD1 PDF တပ်တွေကထိန်းချုပ်ထားသလိုပကဖ LPDF 509 510စတဲ့ KIA ပူးတွဲ PDF တွေကလည်းလမ်းတွေကိုထိန်းချုပ်ထားတယ်လို့စင်ကူးမြို့ကပြည်သူတို့ကရန်ကုန်ခေတ်သစ်တင်းနာကိုပြပြပါရယ်ရလောမှာစင်ကူးမြို့နယ်ထုံကြီးကျေးရွာကစစ်တပ်စခန်းကိုတော်လင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နေပြီးစစ်ကောင်စီတပ်တွေကထုံကြီးကျေးရွာတပ်စခန်းကနေထွက်ပြေးသွားတယ်လို့လည်းသိရပါရယ်အဲလိုစင်ကူးမြို့ကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီဟာစင်ကူးမြို့ပေါ်ကသာမကကျေးရွာတွေကိုလည်းဘုံကျဲပစ်ခတ်နေတယ်လို့သိရပါရယ်အဲလိုပစ်ခတ်မှုကြောင့်ဇွန်လ18ရက်နေ့ညပိုင်းအချိန်မှာလက်ပံလာရွာပြည်ဆုံးအောင်ရက်ွက်တို့ကိုဘုံကြရပောက်ကွဲခဲ့ပြီးတစ္ဆာဆေးရုံနဲ့မုံဆိုင်တွေထိမှန်ခဲ့ကမြို့သမီးတူဦးဟာတေဆုံးသွားခဲ့သလိုပြည်သူ9ဦးလည်းပြင်းထန်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်ရှင်။ကဲဒါကတော့ခေတ်ကအခုလေးတက်လာတဲ့သတင်းတွေဖြစ်ပါရဲ့နော်။အဲတော့စင်ကူးမြို့မှာလည်းအောင်မြင်မှုတွေရရှိနေတယ်။ဒီမှာမြိုင်မြို့နယ်မှာလည်းဒီမှာတော်လိုင်းအဖွဲ့တွေပူပေါင်းမိသွားပြီဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဘိုးကြီးမျိုးစင်ပြောထားတဲ့ဒီအာဇာနည်နဲ့ပတ်သက်တဲ့စကားလေးတော်ပြီးနားထောင်ကြည့်လာအောင်နော်။အဆင်ပြေမယ်လို့ထင်ပါတယ်တော်လန်မနက်ခင်းဖြစ်ပါတယ်89နှစ်မြောက်အာဇာနည်နေ့မတရားနိုင်ငံခေါင်းဆောင်ဖြစ်လာမဲ့မျိုးဆက်တလေးမြောက်ကိုအကြံပြုစကားတချို့ပြောကြားဖို့ထွက်လွှင်တာဖြစ်ပါတယ်အတန်အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကြောက်ရောက်တဲ့အာဇာနည်နေ့နဲ့ပတ်သက်ပြီးတော့လက်ရှိနေဦးတော်လိုင်းရေးအတွင်းမှာကျွန်တော်တို့ငင်းဆိုင်ဖြတ်သန်းကြော်လောင်းနေရတဲ့အတွေ့အကြုံတွေနောက်မျိုးစစ်တဲ့ပုံမှာကျွန်တော်တို့အသိဉာဏ်ဆင်ခြင်တုံတရားအရကြံပြုမှားကြားဆင်ပါပီကင်းနဲ့ BK တင်တဲ့အတွေ့ခေါ်တချို့ကိုကျွန်တော်ချင်းချုပ်တင်ပြလို့ဗျာလို့ပဲလို့ပါတယ်ပထမဆုံးကတော့ဘုကျအောင်ဆန်းအပါဝင်တိုင်းနာခေါင်းဆောင်ကြီးများဟာလက်ချက်အင်္ဂလိပ်တို့ရဲ့လက်အောက်ကနေပြီးတော့မိမြန်မာပြည်ကိုလွတ်မြောက်ဖို့တိုင်းနာအလုံးတန်းတူညီများတဲ့လွတ်လပ်ခွင့်တွေကိုရရှိဖို့ပေါင်းဆက်တဲ့ခေါင်းဆောင်ကြီးများအခွင့်ညီညွတ်မှုပြည်သူလူတစ်ယောက်လုံးရဲ့ယုံကြည်လေးစားအားထားပူးပေါင်းပါဝင်မှုဒါ
ဒီကိုပေါင်းစုပြပြီးတစ်ဖက်ကလက်နက်ကင်တွန်းလန်းတက်ခဲ့တယ်တစ်ဖက်ကနိုင်ငံရေးနည်းနဲ့ဆွေးနွေးပြီးတော့မြန်မာပြည်ကြီးကိုလွတ်လပ်ခွင့်ရအောင်စီမံကြိုးပမ်းနေရင်းသစ္စာပေါက်နိုင်ငံသားတချို့ရဲ့ရက်စက်ရုံမှာစွာလှုပ်ချန်တက်ပြတ်မှုကြောင့်ကြာဆိုးကွယ်လွန်ခဲ့တာခုဆိုရင်ဒီကနေ့ဆိုရင်80ခုနှစ်တော့တိုင်ခဲ့ပြီဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံသူနိုင်င
တပားနိုင်ငံသားတွေကောင်းမှုအတွက်ရေးရင်နဲ့နော်လှုပ်ဆောင်ချက်တွေကိုအတက်ကိုပဋ္ဌာဏမထားပြည့်စက်ဆွန့်လွန်ကြိုးစားသွားခဲ့တဲ့မွန်မြတ်စိတ်ထားတွေကိုလေးစားဂုဏ်ပြုတဲ့အနေနဲ့နှစ်စဉ်နှစ်တိုင်းနိုင်ငံတော်အခမ်းအနားကြီးနဲ့တတိယအောက်မေ့ကြောင်းကျင်းပလာခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့နယူးဒေါ်လာရင်းကာလအချိန်ကိုကြည့်လိုက်မယ်ဆိုရင်လွန်ခဲ့တဲ့89နှစ်တုန်းကအင်္ဂလိပ်တို့ရဲ့ကျွန်ဖြစ်ခဲ့မှုတဲ့ကျွန်တော်တို့နိုင်ငံကြီးကိုအခုဆိုရင်အသားတွေကလောက်ထွက်တဲ့ပြည်တွင်းကဖက်စစ်အာဏာရှင်တွေကိုလက်ဝေကံဖြစ်အသုံးချပြီးသူတို့ရဲ့ကိုကျိုးစည်းဝါးအတွက်ညမရေမြေလေးဘာဝတရားစရတွေကိုဂုတ်သွေးဆုပ်ချဲလဲတော်ဝဲအုတ်ချုပ်နိုင်ကျင့်ကျင်တဲ့အိန္ဒိယနိုင်ငံကြီးတချို့ကြောင့်တို့တိုင်းပြည်ဟာနိုင်ငံသားချင်းချင်းပြင်းထန်တဲ့စစ်ပွဲတွေဖြစ်ပေါ်နေရတဲ့အချိန်ဖြစ်ပါတယ်အရမဝါဒကျင့်သုံးတဲ့ဖက်စစ်ကျမ်းဖက်အာဏာရှင်စနစ်ကိုတိဆောက်လိုသူမင်းအွန်လိုင်းဥဆောင်သောဖက်စစ်ကျမ်းဖက်လက်ပါစီစစ်တပ်နဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အစ်တိဆောက်ပြီးလွတ်လပ်တဲ့နိုင်ငံတော်အစ်တစ်ခုဖြစ်ပြည်တော်စုနိုင်ငံတော်အစ်တစ်ခုဖြစ်တိဆောက်လိုကြတဲ့နိုင်ငံသူနိုင်ငံသားတော်လှန်ရေးသမားများအားလုံးပေါင်းဆက်ပြီးစုဖွဲ့တိုက်ပွဲဝင်ကြိုးစားနေတဲ့အာရမနဲ့ဓမ္မအနိုင်လူတဲ့တိုက်ပွဲကြီးဟာဒီနေ့မြမမြေနေရာအနှံ့မှာပြင်းထန်စွာဖြစ်ပွားနေပါတယ်အခုကျွန်တော်ပြောကြားနေတဲ့နေရာပတ်ဝန်းကျင်မှာလည်းပဲပြစ်ခတ်တံတစ်ချိန်ချင်းနဲ့ရှိပါတယ်ဆိုတော့ကိုလိုနီလျှောက်ကကျူပန်းခဲ့တဲ့လွတ်မြောက်ဖို့ကျူပန်းခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေဟာကိုလိုနီလက်ပါစီတို့ရဲ့သွေးထိုးမြောက်ပင့်စီယုံလက်နက်တွေထုတ်ပေးခဲ့လို့လူမျိုးတူချင်းချင်းရက်ဆက်ရုံမှာစွာတက်ဖြတ်လို့ကြာဆုံးကွေလွန်ခဲ့ရတာဖြစ်တယ်ဒီကနေ့လဲကျွန်တော်တို့တွေဟာမြန်မာပြည်ကိုနူးညံ့သိမ်မွေ့တဲ့တော်ဝိုက်တော်ကိုလိုနီတပိုင်းဖြစ်စေလို့တဲ့ထပ်ရှင်းရှင်းပြောရရင်တို့နိုင်ငံကြီးရဲ့ပြည်နယ်တစ်ခုသာသာအဆင့်တန်းကိုတွတ်သွင်းမှုကြိုးပမ်းနေတဲ့အိန္ဒိယနိုင်ငံဇိုးကြီးတစ်ခုကြောင့်ကျွန်တော်တို့မြေကနိုင်ငံသားချင်းချင်းစစ်ပွဲတွေဖြစ်နေကြရတာဖြစ်တယ်89နှစ်ကဖြစ်စဉ်နဲ့လက်ရှိ89နှစ်လွန်ပြီးဒီနေ့ဖြစ်စဉ်ဟာတိတ်ပြီးမထူးခြားဘူးကိုလိုနီပြူချင်းကိုခံနေရတဲ့နိုင်ငံအဆင့်ကနေကျွန်တော်တို့လွတ်မြောက်ဖို့ကြိုးစားနေကြတဲ့အချိန်ဖြစ်ပါတယ်ဒီတော့ဗိုလ်ချုပ်အောင်ဆန်းနဲ့အာဒနီခေါင်းဆောင်ကြီးတွေရဲ့လုပ်ရည်ကံကြီးပေါ်အမိပြုပြီးကျွန်တော်ခေါင်းစဉ်တင်ထားတဲ့အတိုင်မမေ့ယုံနဲ့မပြီးအတွေ့အကြုံနဲ့မှီးဖို့ကျွန်တော်တို့ကြိုးစားကြရမှာဖြစ်ပါတယ်အာဒနီခေါင်းဆောင်ကြီးတွေကိုမမေ့ဘူးဆိုနှစ်စဉ်တစ်နှစ်တစ်ခါဇူလိုင်16စနေကျော်စနေ39မိနစ်ရောက်တိုင်းဥညွတ်အလေးပြုမျက်ရည်ဝိုင်းတိုင်းဝိုင်းပြယုံနဲ့ကျွန်တော်တို့မပြီးပါဘူးမမေ့ယုံနဲ့မပြီးဘူးအတွေ့အကြုံနဲ့မှီးဖို့ကျွန်တော်တို့ကြိုးစားကြရမှာဖြစ်တယ်အဲ့တော့ဘုကြောင့်ဆန်းဘာကြောင့်တိုင်းတပြည်လုံးရဲ့လေးစားချစ်ကြည်မှုရရှိကြလဲတိုင်းဒေသခေါင်းဆောင်အားလုံးနှီးပါရဲ့အားလုံးနှီးပါလို့သုံးနှုန်းထားပါတယ်တချို့တချို့သောတိုင်းဒေသခေါင်းဆောင်တွေကအဲ့ဒီအချိန်မှာဘုကြုတ်ကစီရင်နာဘုကြောင့်ဆန်းရဲ့မြင့်မြတ်ယူသားမှုကိုမတိခဲ့လို့ဖြစ်ဖြစ်အချိန်နဲ့အကြောင်းချင်းရရာတမိုင်းကပြည့်ရလာတဲ့ရှင်နေဒီပေါ်မှာကင်ဆွဲကျင်သုံးလို့ပဲဖြစ်ဖြစ်ဘိုးကြောင့်ဆန်းကြိုးပမ်းနေတဲ့တနိုင်ငံလုံးလွတ်မြောက်မှုဆိုတဲ့စိတ်ပိုင်းမှာတချို့တိုင်းသားခေါင်းဆောင်တွေမပါခဲ့တာတော့ရှိပါတယ်ဒါတမိုင်းရဲ့ပြည့်ရလာတဲ့အခြေအနေပါအဲ့တော့တိုင်းသားခေါင်းဆောင်အားလုံးနှီးပါရဲ့ယုံကြည်လေးစားမှုကိုထောက်ခံမှုကိုရရှိခဲ့လို့သာလျှင်သူ့ရဲ့ဆွမ်းဆောင်ရည်သူ့ရဲ့ခေါင်းဆောင်မှုကိုကိုလိုနီအစိုးရကကြောက်လန့်ခြောက်ခြားလာပြီးတော့လွတ်လပ်ရေးမဖြစ်မနေပြည့်ရတော့မယ့်အနေအထားကိုရောက်လာလို့ရက်စရုပ်မှာစွာလုတ်ကြံတက်ဖြတ်ဖို့နောက်ွယ်ကပံပိုးတွန်းအားပေးတက်ဖြတ်စီခဲ့တာဖြစ်တယ်အဲ့တော့ဒီအခြေအနေကိုကြည့်ပြီးကျွန်တော်တို့လက်ရှိအခြေအနေမှာတော်လိုင်းရေးခေါင်းဆောင်အသီးသီးကိုလည်းပဲသတိပေးတွေးဆစီလိုပါတယ်မြန်မာပြည်ကိုသူတို့ရဲ့ပြည်နယ်တစ်ပိုင်း
ဖြစ်ဖို့ကြိုးပမ်းနေတဲ့အင်းဒီချင်းနိုင်ငံကြီးတခုဟာအခုဆိုရင်လက်နက်တွေကျွန်တော်တို့ဘက်ကလည်းတော်လိုင်းဘက်ကလည်းကူတရအောင်ရှိတယ်တစ်ဖက်ကလည်းဖက်စစ်အကြဖက်အာဏာရှင်စနစ်လုံးဝမပြိုလဲဖို့နိုင်ငံရေးစီးရင်းနည်းနဲ့လည်းကြားကန်ပြီးအကူအညီနေတယ်သူတို့လိုလားတဲ့အကွက်ကဓမ္မပြည်တခွင်စစ်မြေပြင်ဖြစ်ပြီးမြို့ကြီးအားလုံးပြာပုံအတိဖြစ်သွားဖို့ဖြစ်ပါတယ်လူသားတွေအားလုံးမျိုးဆက်တွေအားလုံးတည်ကြည်ပျက်စီးသွားမယ်မြေနဲ့ရေနဲ့လေနဲ့တည်ဟန်စတာပဲကြံခဲ့ရင်ရပြီဆိုတဲ့အနေအထားမျိုးသူတို့ဟာကြကြတိုက်လေစစ်ပန်းလေတိုင်းပြည်နစ်နာပြီးဆင်းရဲမွဲတွေလေသူတို့ကိုအားကိုးလာလိမ့်မယ်လေဆိုတဲ့ပုံစံနဲ့နှစ်ဖက်စလုံးကိုအားပေးအားမြောက်ပြုပြီးစစ်ဖြူစစ်ဖြစ်နေစေခဲ့တာဖြစ်တယ်။ဒါကိုကျွန်တော်တို့တိုင်းရင်းသားအားလုံးကသိရှိပြီးတော့ထူးသဖြင့်ဒီလိုမျိုးတိုင်းပြည်ကိုပျက်စီးသွားအောင်ထိစနစ်တကျရည်မှန်းချီကပ်ပြီးဗျူဟာနှစ်ရှည်ဗျူဟာအချမှတ်ကမြမပြည်ကိုထူးသဖြင့်မြမပြည်အထက်ပိုင်းကိုသူတို့ရဲ့ပြည်နယ်ဒစိတပိုင်းဖြစ်တွတ်သွင်းဖို့ကြိုးစားနေတဲ့အင်ဒီဂျင်းနိုင်ငံကြီးတစ်ခုရဲ့လူလားချက်ကိုကောင်းစွာသိရှိရေးမိပြီးပြည်တော်စုကြီးကိုကာကွယ်မယ်လို့ကြွေးကြော်ခဲ့ဘူးတဲ့လူတွေစင်ကြင်တုံတရားနဲ့စဉ်းစားနိုင်စေဖို့ဖြစ်ပါတယ်။ဒါဗိုလ်ချုပ်အောင်ဆန်းရဲ့တိုင်းသားကောင်းဆောင်အားလုံးနှိပါရဲ့ယုံကြည်မှုကိုရရှိခဲ့ဘူးတဲ့ဆိုတဲ့အတွေ့အကြုံကိုမှီပြီးကျွန်တော်တို့တော်လိုင်းရေးခေါင်းဆောင်တွေဘက်ကလည်းတိုင်းသားခေါင်းဆောင်တွေအားလုံးဘက်ကလည်းစီးလုံးညီညွတ်တဲ့စွမ်းမကားနဲ့ပြည်တော်စုနိုင်ငံတို့အသစ်ကိုတိဆောက်ဖို့ကြိုးစားမယ်ဆိုတဲ့စိတ်ထားကိုအတူတကွခိုင်ခိုင်မာမာထားနိုင်ဖို့လေလိုပါတယ်။ဒါကလက်ရှိဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်လို့ပါ။ပြီးရင်ကျွန်တော်တို့ဆက်ပြီးတော့စဉ်းစားရမှာကဘုကြောင့်ဆန်းရဲ့မြင့်မြတ်တဲ့စိတ်ကိုအခြေတည်ပြီးသူ့ကိုယ်သူယုံကြည်တဲ့စိတ်ပေါ့။မနေ့ကကျွန်တော်စာတပုတ်ဖတ်ရတယ်။အာဇာနည်ခေါင်းဆောင်ကြီးများလှုပ်ကြံခံရတဲ့အချိန်မှာအဲ့မတည်ပဲလွတ်မြောက်ကြံခဲ့တဲ့ပုဂ္ဂိုလ်ကြီးတယောက်နဲ့ပတ်သက်လို့ပေါ့သူပြန်ပြောပြတဲ့စကားတွေနဲ့သူ့ရဲ့ဘိုးချုပ်ပေါ်မှာနှမျောတတရှိတဲ့30ချက်တချို့ကြောင့်ကျွန်တော်တို့နော်လာနော်သားတွေသိရတာဟာဘိုးချုပ်ဆန်းကိုလှုပ်ကြံတော့မယ်ဆိုပြီးတည်င်းနေကြင်ကြင်ပြက်ပြက်ခိုင်ခိုင်မာမာထွက်ပေါ်နေတဲ့အချိန်မှာဘိုးချုပ်အောင်ဆန်းဟာသူ့မှန်တာလုပ်တယ်သူပြည်သူလူထုအားလုံးပေါ်မှာတိုင်းရင်းသားအားလုံးပေါ်မှာစေတနာထားတယ်သူ့စေတနာသူ့ရဲ့မေတ္တာသူ့ရဲ့ယုံသားမှုကိုသူယုံကြည်တယ်ဒါကြောင့်မလို့သူ့ကိုလှုပ်ကြံမဲ့သူမရှိတော့ဘူးရှိခဲ့ရင်လည်းသူ့ကိုပဲလှုပ်ကြံမှာဖြစ်တယ်ကျန်တဲ့အိမ်သူအိမ်သားတွေပတ်ဝန်းကျင်တွေကိုထိခိုက်မှာမဟုတ်ဘူးလို့သူယုံကြည်ခဲ့ပုံရပါတယ်ဒါကြောင့်သူ့အတွက်လုံခြုံရေးချပေးတဲ့လုံခြုံရေးတပ်စစ်ကိုတော့မှပြန်လဲရုပ်သိမ်းသွားဖို့အမိန်ပေးခဲ့တယ်လို့ဘူးတဲ့သူ့ကိုသူယုံကြည်တဲ့ခေါင်းဆောင်တယောက်အနေနဲ့သူမဟုတ်တာမှန်မှန်တာမတရားတာမလုပ်ဘူးဆိုတဲ့ခေါင်းယုံကြည်တဲ့ယုံကြည်စိတ်ရှိတဲ့လူသားတဦးအနေနဲ့ဘယ်သူ့ကိုမှပူပင်ဆိုးထိတ်မှုမရှိဘူးဆိုတဲ့ယုံကြည်မှုနဲ့သူ့ရဲ့လုံခြုံရေးတပ်စစ်ကိုဖယ်ရှားခံခဲ့ရလို့အခုလိုဘာအကာအကွယ်မှမရှိတဲ့ဒီကက်ဘိနက်ကျင်းပနေတဲ့ရုံးခန်းကြီးတဲ့ကိုကြက်ကလေးငကလေးဝင်ပစ်တယ်လို့ဝင်ပစ်ပြခတ်တစ်ဖြတ်သွားနိုင်ခဲ့တာဖြစ်တယ်။ဒါကိုလည်းကျွန်တော်တို့အတွေ့အကြုံနဲ့မှီးဖို့လက်ရှိနိုင်ငံခေါင်းဆောင်ကြီးတွေတော်လိုင်းခေါင်းဆောင်ကြီးတွေကိုကျွန်တော်လေးစားစွာပန်ကြားပြပြပါတယ်။လုံခြုံရေးစီမံရေးနဲ့မိမိတို့ဖြစ်ပေါ်လာတဲ့ဤပညာကိုအခြေပြုသောအကြမ်းဖက်မှုတွေကိုကျူးလွန်မှုတစတာအတင်ရလာတဲ့အချိန်ကဘာကြီးဟာဘယ်ချိန်မှာတတိယကဘာစစ်လို့သို့မဟုတ်ကဘာစစ်အဆက်ဆက်ရဲ့နောက်ဆက်တွဲကဘာစစ်တစ်ခုဖြစ်လာဖို့တာဆူနေတဲ့အချိန်မှာကျွန်တော်တို့ခေါင်းဆောင်ကြီးများဟာလုံခြုံရေးတတိနဲ့နောက်ထပ်အာဇာနည်နေ့တွေထပ်မပေါ်လာဖို့ကျွန်တော်တို့ကြိုးစားဖို့လိုပါတယ်ဒါပေမဲ့အာဇာနည်နေ့လို့ဆိုပေမဲ့လက်တော်ဒီ၃နှစ်တာကာလတော်တဲ့မှာပဲကျွန်တော်တို့တိုင်းပြည်ရဲ့အဖို့တန်အညွန့်ဖူးတကယ်ကိုအများသူငါကောင်းစားဖို့အတွက်ရေးရင်တော်ကြိုးစားတိုက်ပွဲဝင်အသက်ပေးဆက်သွားခဲ့တဲ့လူငယ် PDF ပြည်သူ့ကာကွယ်တပ်မရောတိုင်းရင်းသားတော်လှန်ရေးတပ်အသီးသီးမှရောလူငယ်စစ်တီတော်သူရဲကောင်းမြောင်များစွာဟာမြင့်မြတ်စွာဘဝခန္ဓာပေးဆက်ဆွံ့လွတ်သွားခဲ့တဲ့အာဇာနည်တွေပဲဖြစ်ပါတယ်အာဇာနည်ပေါင်းထောင်ချီကျွန်တော်တို့ဆွံ့လွတ်ဆုံးရှုံးခဲ့ရပြီဖြစ်ပါတယ်အဲ့တော့ခေါင်းဆောင်ကြီးများအနေနဲ့လုံခြုံရေးအထူးသတိပြုဖို့ကျွန်တော်ညွန်းနူးစွာပန်ကြားလိုပါတယ်။အဲနောက်တစ်ခုကတော့ဘုကြောင့်ဆန်းကိုလှုပ်ကြံခဲ့စဉ်မှာပါဝင်ခဲ့တဲ့ကျွန်တော်တို့နိုင်ငံသားလူသက်သမားများအထက်ကနှစ်ယောက်အကြောင်းကိုဥပမာပြပြီးတော့မျိုးဆက်တင်များကိုစဉ်းစားဖို့လေးနဲ့စွာပုံသက်ဖို့မမေ့ယုံနဲ့မပြီးအတွေ့အကြုံနဲ့မှီးယူပြီးဒီခီးဒီနေ့မှာဒီလို
nengen na tisa pao di, pao pao mela po ne, imi ko rai, tisa pao sin, wen ma toa, oh, sin yin dong diya, piu bu, jano, piu ji ma le. Aro, lo jian mu, nengen na lo jian mu, diya khan ne ma, pao wen ne, diya khan, sin ji su du po. Tu da a zuin, lo yi gan yin si de, ye zong da di si de, nengen chi se si de. Dekai go be, amyam, gong jo dwe, jo ban lo de, tu ye gong si, si de. Tapi mebale, tuh ha, tu miba go, belum sana ibu. Tu miba ha, kalau solo kore, nengen allu jamu, dia kan, no, bujang sana ada ni gonong ni miba go, tapi mu dia kan pide, kalau usol go, jinu lizar le lu pide. Lalu senji ha, miba dia, kain sejat dai, miba dia dulu jinu lizar le kalau usol, nama. ดูดองกูพี่ตัวลูกผู้เต้ไห้สิแค่ลูกสิงห์ฮะมีบาสก้าน้ำมันเท่านั้นลูกโอ้มันเป็นช้าหน่อยลูกตัวลูกเชนเนี่ยตัวมีนโนเรบีตัวเย็บบัวกูสุนลูกบีจ่อวัวจงสังตัวเอ็มดันจิโนลิซาเกเรนอ่ะจิโนลิซาตัวพี่เดนอ่ะแต่เป็นไหมมีบาสก้าไม่เป็นช้าหน่อยลูกกลัวอุโซนาโกตัวยาวตัวบีมุ่งแทงอะไรที่จะมาเยสเซย์มาเลยกลัวอุโซฮะมาพี่เลยแต่เพื่อนเนี่ย ดูหน้ากูยาวเลยไม่เอ้าเสร็จแล้วเลยยาวเลยสิ่งนี้กูไม่เบี้ยวเบี้ยวอ่อนท้าบีดอกน้องสองตัวกูจะอ่อนสั้นลูกอาจารย์กงตองยี่ดีกูลูกจะน้องแม่เชี่ยมาเต็มจูบีดอกที่สายใต้ดารีลูกเสือลีเจนเนี่ยลูกเจนลีเซเร่สาบอกมาสาเลสุดอกมิมิกูมิมิจันนรุตัดดีดาวาเรสุบีเลมันทูราเรสารีกูลงอุโซกาตู่ลูกเจนไข่เม่แล้วนักการเงินพวกกูยี่กันบีดอก Sari yuting tarik. Dulu kain nama lu dah ni mah, kita mah, tu kau tidak bawa tu sura sana lemah gu, amya bi tu dia on topya mah. Kalau mih kain nama lu, malu mih utam sura cincang muni terpaka kain sini. Kalau seni ha, permaisuri ceh, tu mende dah mende mewu kalung usah gu, tapi mih miba asa, mih pesan nama lu jual ni. Jadi ada ceh, kalung usah kain nama lu ini, tu kau tu tak dide sura, bohi ni, utam sura cincang muku, jauh dia ni kansar. Tapi jauh tu ha. Kalau semua kain ni dah, peni peye, begitu tata bahasa, bukti bahmati ni tata iyalah cima. Nampun lah, bujang, nampun lah, kongsong jadi ku, kita kaya lah, kita. Kalau nampun tu, jauhkan, sepi, tak kaya kani, jauh mepi kaya kani mah, senji ha, tu buat tu ku, yang, naji, pakai dia tu jauh. Mianalai mui ni, terang negara mati ni, tu pelak sura buat. Tapi kalau bujang nampun tu, mianu, liza kiri kita. มีบาสก้ามาเป็นชาหนังเงี้ยลูกกระลุงซอยทองเจ้าเทกันนี่ยงมุ่งชวนหนังเงี้ยลูกดูฮะหนังเงี้ยโน่ลูกจังมูเทียขันยิ้มอาพี่ลูกตาเก่าพี่เขียร์อาพี่แล้วอุมาจีบีจันนรุนิฮะมีบาสก้าสุดท้ายน้าทองเดิมเต็มส่งพี่เช่นเดียวกันเลยอาจารย์เลยสอนคุณนี่เรียนสุราโกตีบาลเลียกันเนี่ยมีบาลีก็มาลูกบ้านเนี่ยมาไกลมาเนี่ยอันนี้มีอะไรตายสุบีตาราลูกตอนนี้เนี่ยเป็นกูบุกงบ่าวเงินตายบุกงบ่าวเงิน สิ่งเดียวไม่รู้จักมีบารีฮะตายไม่รู้พิรุตนาเองเนาะมีตัวอะไรบ้างเสมุทรอะไรบ้างไม่รู้พิรุตตัลลิเม่พันลิเม่ที่เกลือตันนี่พันนี่เราเราทำได้มาไม่จริงตายสุดเสมีบีงปุ๊บเสมีบีเอาเสียเม่ทบีจะน้องสิ่งกูคู่เบ็ดเพื่อไปยาวเลยลุงเอ๋ยมีมีนจีจีอาพีอะไรลุงมีบ้างจริงจ้าต้องหกด้วยเจ้ามีมีนมีมาจีเม่สิ่งเดียวมีพันสุดตุลีจ้า พัสดุแต่เด่นต้องขังแก้วีเสมีเป็นยาวสีอะไรลุงเอรีเลยเบ้เซนจีเนี่ยพิมพ์มุกโอ้นายเชียนตรงเด้ไปอยู่อะไรลุงเอ็มยาวยาวสาวกูจะช่วยจูอภิริยพานาจะช่วยจูเองเป็นเสมุทรตัวแทนเสมุทรเด่นตัวมาแทนไม่มีทางจูกูตั้มเองไม่เองแต่อีนู่นทำช้าไม่จูเชี่ยวชาญรู้สิเที่ยวกูยาวละจ้ะเซนจีเนี่ยบอกว่าดูดีพี่เนี่ยอะไรกูลุงเอรีจูเรียนที่สีทาวุลเลยแล้วสีพัสดุแต่เทมายาวนี่เลยลุงเอรีเสสเซนซาวุลเลย啊，神经呢？不得了，就那路路眼珠底下咯，神经还没吃，那不吃。眼睛哦，说来讲，眼睛哦，说是，不讲三个，啊，第一个无敌危机，咱啥东西提嘛，别开的提嘛，啊，面上别开开的，卢大哥，谁也是会讲，晓得？他是卢大哥，谁也是会讲，说这个龙鸡疙瘩，鸡人，眼睛哦，说来龙眼厉害，不讲三个，都逃不掉，都要倒霉干，说来啥子呢？得，别打了别吃嘛。 ตัวฮะแต่ไม่พีดีเลยลุงเอรีรับพีดีแต่ไม่พีดีสมมาหรอกสักชิ้นเดียวสังหารนี่หรอกใช่ไหมฮะ
对讲的人家的人员好不那个人必要第二个人必要如果对对方路天命有差别开那没得那你别买个别墅别来那当我记得为路老辈地的月别的但是你路没来没来啊地没觉得的月谷人家大声别别的那个人你就敢切了技术进的那个人的妈你看格隆索格隆乌索耶也是到江州的叫杨继昂说的六年里哈不叫昂三路都来地妈妈不这边比较来妈怕妈妈没地道你的老婆你的老婆都地道哈等他改名别名你有滚开来人你的要人你有输入别名来的要留别好比都别名说到都哈杨继昂说的六年里哈都没跟我干都够读第二公路有啥大的八月呢清明十里呢不叫昂三国单笔广场机没有大广场机面没地位都别开那别开了别的那第二我对着呢就能够密家不输赢那是就能够密码啊但没必要做路面的那我可以拿着车吗路上没有大门路面的身上比哈哈哈眼睛昂路路面没有偏没大步就差不路的路东大家不就把嘞那是多来一年密码了少年少年屁都有呀嘛屁的喽六年六年的那天昂山张大哥六年的那天昂山是高中的要屁小蓝比了那天高中的屁哦九班多的明年多的芒果都有过六八的啊神机演技哦都是六点的屁不叫加松多的那天昂山今天在那广场里面阿罗姆，那个对着你呢，没有比较，就那路起码对着那的天干的，手偏那个偏出来，像一面当地这个风台，就那路酷水人，拍摄套那个照片，满本来那个偏单比较，拍摄照片阿那些是那个龙王飘飘步，啊嘟嘟，在那阿罗弯弯九百码，用机在的他嘛。有没有把他摔的我把你的马牵他给我那是 globalization 科技嘛就那的话有没有那些的苦我切不必要实实身上的路没压到不没弄到不可把路大屁地能源比方说能源到大地屁阿龙单独你们这边你的你过没那么塞他呢身上比用机上来多少也嘛可把都可把大屁太单纯没事的不说了身上人家把子就能够看到能跟他阿龙过路达阿龙屁这边你的单单的单的啥的的包他身上的西楼你就不阿过那片面的旧杂没出的能跟他们家呢就是说旧杂嘛的就能够拍摄加倍到了一那片面的奥秘嘛片的不准对快的修目的呢天天比母来的拍摄加倍的哈但是他亲亲家的嘛对贵哦对贵你吧的他就进入在那你给我们的妈妈阿龙别找嘛对没贵贵呢就能够用几多啊那个白南皮的比方说能够到几 Federal Democracy 比方说能够到几那这样给嘛没屁你不起嘛就能够阿龙哈师傅你有没有怎么样的那个冲动啊那个嘛没屁你变身变成地上下面这里千里的股库格雷嘎多兰银地少地少银多兰千嘎拉干的切的中间地地家家他比啊都完完就完家没输赢你跟你家有的阿扎尼尼嘛冲面的库比的包他比都无尽是白白奶奶送片卡没片面的就咱们输的一门接对啊都的话完完勇敢带过文家没输的送片结果看看妈妈恰比那片面的就在家没输赢但一一表来你的一年间能够你的苦也就该目过有比比如设计变成说皮包个能够有几面呢比如你皮大部皮细部的就把你的拍摄将拍摄的结果就完完皮皮个比如说能够老大面表来你的年前多能够老的苦地少奶妈皮的所以叫高壮弟弟但是他没有这些留言弟弟阿龙哥
ဒီစားစွာနုစောပန်ကြလိုက်ပါတယ်မမေ့ယုံနဲ့မပြီးအတွေ့အကြုံနဲ့မှီပြီးကျွန်တော်တို့အနာဂတ်ခီးကိုအတူလက်တွဲရှောက်လန်းကဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်တည်ဆောက်ရေးအတွက်အတူတူကြိုးပမ်းရုန်းကန်ကြပါစို့